ही तो आकारो ई बीरे खजरो पाइले तब नमा ने नमिसा तब नमा जो पाले तब ने बो न कना बोसीले कना बोसीले नबा पे भाषा ตุยล่ะไปเลยนามิสะเนตุยล่ะนามิสะนามิสะนามิบะจองเลยนัมเบอร์2เมนัมเบอร์2นัมเบอร2กาลีตุยล่ะเอาตัวตะบะนามานัม Obi Dava Namana Dava Bodo Dava Nabodo E. Tinalima Mata Matima Solo Akaroba Limino. Eat the Huda Macau, Baba Lila Akaro, not the Iara Uama Tibi, the Hodamla. Now we met Shinjaga Valle Akaroba Balole, Pare, no? Answer Dava Nabodo E. Bido Basu Omale Akaro Akarabi. เอเอบิวตี้ออดิเจอีอากาโรญาทุราบีล่ะอากาโรกูมะมีเนี่ยอุบิเปญสุเมตะวะนามานะนามิสาตะวะนามานะนามิสานามิสานาวิบะจองเลตะวะนามานะตะวะนันตุโตอีอากาโร ကာရဟုကအရှိမာဘလို့ဆိုခဲ့တာတော့အာအပြူတီလို့ဆိုခဲ့တော့ဆွဲနေတတ်တယ်နော်တတိလေးသာပြီဆိုဟုတ်လားဒီကောင်ကအပြူနေရာမှာဟုတ်လားမဟုတ်ဘူးကာရီနေရာမှာရောက်နေမှာမဟုတ်လားအားကြောင့်ဘလို့အနေပြရအခရာအဲ့တော့ပြန်ဆိုမယ်တဘာနာမနဲ့နမိစာနမိစာနမိစာနမိဘကြောင့်လေတဘာနာမနဲ့ ဒါပါနာမနာမိစာပြီတော့ပါလေအတော့အတော့ဆိုတော့ဘာကြီးပြီးပါအတော့ဘာတွေ့တော့လဲရှင်သမိတ်အတော့ဒီကတုံးနေပင်နေနောက်တစ်ခုတည်းဆိုတော့နည်းနည်းလေးဒီဟာလေးကိုခြံခဲ့မယ်နောက်မှပြောမယ်နော်ချုပ်တော့မှဆိုလို့အတော့နေနောက်ပုတ်ဖြဲရင်နတ်ငယ်မှာပါတရာရှိလေအေးမရှိဘူးလားအေးလေးကိုပဲပို့လိုက် นาปุไลอีนาสรบาวุบัดโตนาวีบาวุอีนาบาวุบัดโตนาวีบาวุอีนาบาวุบัดโตนาวีบาวุอาซออาชีอะนั่งไงอ่ะบาพิมเลยนาวีบาอาชีอะนั่งไงบาพิมเนาะนาบ่นาลุเพลุยะล่ะเนี่ยบาวุบัดหมดนาวีบาหมดอาซอดีมาปะนะป้องตุ้ยเลยนะป้องอะลุမျိုးဆိုလို့ရှင်အရှိရပါလဲကာရီအနောက်ကကာရီယခုနောက်ဆိုခိုင်းလိုက်တယ်မဟုတ်လားအဲ့တော့ဒီနှစ်ခုလေးပဲဆိုကြည့်ပါဦး นาเอนาบิวตี้ฟอร์อีนาวีเบอีเอนาเอนาบิวตี้ฟอร์อีทีเชียร์มาน้องได้ปုံดีนี้ไปมาเนาะอะดอนนี่นาပြီးတော့ပါလဲတော့အဲတခါတည်းမှတ်ပါတော့ဒီ ဟာကနားလဲသွားရင်မဟုတ်လားမြန်မာကာရီမပါရင်ရှာတတ်သွားရင်မဟုတ်လားရှာတတ်သွားပြီဆိုဦးဇင်းနောက်တစ်ခုပေးလိုက်တော့เนาะတခါတည်းတော့ရအောင်တောင်းနေပင်ဒီလေးကတိကတုံးတော့ကတိကပါလာလေနောက်နမိတ်လာလားအခုကနောက်နမိတ်နေရာမှာပါပြောင်းသွားလဲ ရှင်းနမိတ်ပြောင်းသွားတာဒါပဲထူးတယ်เนาะကျန်တာမထူးဘူးတလားနောက်နမိတ်နေရာမှာပါပြောင်းသွားလဲရှင်းနမိတ်ရှင်းနမိတ်ပြောင်းသွားတာဒါပဲထူးတယ်ကျန်တာကအတူတူပဲရှင်းနမိတ်ပါပြီဆိုရင်အရင်တုံးနဲ့ပင်နေတစ်တုံးကရှင်းနမိတ်ပါတော့ပါထည့်ခဲ့ရတော့အာရာဟုတ်တယ်လေရှင်းနမိတ်ပင်ပါထားခဲ့ရ
ပရိထဲခဲ့ရမှာလားဥပ္ပယောလေရှေ့ပိုင်းဘာဆိုတာရှိရောအနောက်ဆိုတာရှိတယ်ရှေ့ရှင်းဘာဆိုတာရှိတယ်အနောက်ဆိုတာရှိတဲ့အတွက်အနောက်ဆိုတဲ့စကလုံးလေးကအများတန်းဘာလုပ်ပြရလဲထည့်ပြရတယ်နော်အနောက်ဆိုတဲ့စကလုံးလေးကဘာလုပ်ပြရတယ်ထည့်ပြရတယ်နိုင်ရည်လိုက်နော်ကျန်တာအခါတိုင်းလိုပဲမလားနော်ကျန်တာအားလုံးအတူတူပဲကာရီကာရီယဝန္နဝါကွာစီကရိယာဒါတောက်လျှောက်တိခဲ့ပြီးသားဘယ်နှန်းလေးပဲပြောင်းသွားလဲနောက်နှမိတ်နေရာမှာရှင်းနှမိတ်ပြောင်းသွားတယ်ရှင်းနှမိတ်ပိုင်းတစ်ခုခုပဲလုပ်ပြရမလဲထည့်ပေးရမယ်ခဏနောက်ထောင်းလိုက်ဦးပစ္စည်းတက်တုတ်တုံးကရှင်းနှမိတ်ပြီးတော့ဗာထည့်ခဲ့တော့ပရိအခုကကြတော့ပစ္စည်းတက်တဲ့တုတ်ဟုတ်လားမဟုတ်ဘူးအပြုတ်တုတ်တွေဖြစ်တဲ့အတွက်ပရာရောပါနေမှာပဲเนาะဘာရောပါနေမှာပဲပရာရောပါနေပဲတို့တော့ तू อ่ะပရိဆိုတော့အီနဲ့မလာတော့ဘူးကာရီအနေနဲ့လာမယ်ဘာအနေနဲ့လာမလဲကာရီပရတနဲ့ပရိတန်ထည့်ပြရမယ်တဲ့ဘာနဲ့ဘာနဲ့ထည့်ပြရမယ်ပရတနဲ့ပရိတန်ပရတကြတော့ကာရီကဘာဆုံးရင်ထည့်ရမယ်လို့ထင်လဲပြောကြည့်စမ်းပါဦးစင်မပြောသေးဘူးကာရီမှာဘာဆုံးရင်ပရတထည့်ရမယ်ထင်လဲအဲအရှိတုံးကဒုတိယကံလုံးကနဲ့အတူတူပဲလေဟုတ်တယ်မလားကာရီယမူရင်းမှာတကြည်ပါခဲ့တော့ဥစဉ်တော့အပေါ်ကပါထဲနေတာဝီဘတ်တေတာဆိုမှာတကြည်နေမထဲဘူးလားကာရီယနံဖြစ်သွားတော့ပါပြောင်းသွားလဲတာဝီဘတ်အင်းတာဝတ်တီနံလို့မပြောင်းတော့ဘူးလားပြောင်းသွားတယ်အခုလဲဒီလိုပဲကာရီယတကြည်ဆုံးခဲ့ရင်ပရတာပါလို့မလဲထဲရမယ်ဒီလိုကာရီယနံဆုံးခဲ့ရင်ပါထဲမလဲပရိတန်ထဲမယ်ဒီကပရိတန်ဆိုတဲ့တန်ကနံဝိဘတ်နဲ့အတူတူပဲနော်ပရိတန်ကတန်အားပါနဲ့အတူတူပဲလေ။နာဥပ္ပန်နဲ့အတူတူပဲ။အဲ့ဒါဆိုတော့ဒီတန်လေးကိုဘယ်လိုနဲ့ပြရမှာလဲ။အနောက်မှာနန်တစ်လုံးရှိတယ်။အရှိမှာလည်းနန်တစ်လုံးရှိတယ်။ပြန်ပြောမယ်။အရှိမှာလည်းနန်တစ်လုံးရှိတယ်။အနောက်မှာလည်းနန်တစ်လုံးရှိတယ်။အရှိကတစ်လုံးဘယ်လိုပြရမှာလဲ။ဖြစ်ကုန်တော့အများမို့လို့ကုန်ပါတာဟုတ်တယ်မလား။အရှိမှာလည်းတတစ်လုံးရှိတယ်။အနောက်မှာလည်းတတစ်လုံးရှိတယ်။အရှိကတစ်လုံးဘယ်လိုပြရမှာလဲ။ဖြစ်တော့အဲ့ဒါဆိုပရာပါလေ။နာတကြီးကဖြစ်တော့အဲ့တော့ပြတ်တော့ဘလို့နဲ့ပြင်မလဲ။နောက်ဖြစ်တော့ဒါလည်းလား။ဟာလည်းနော်။အဲ့တော့ဒီပြတ်လေးကဘလို့နဲ့ပြင်လဲ။နောက်နောက်ကနံလို့နဲ့ပြင်မလဲ။ဖြစ်ကုန်တော့အဲ့တော့ပြတ်တာနောက်ဖြစ်တော့ပရိဒံနောက်ဖြစ်ကုန်တော့နားလည်းလား။အဲ့တော့ရှင်းနှမိတ်ပါလာပြီဆိုပြတ်တာပရိဒံဘာလို့ဘုမမေးနဲ့။ထဲဘုမမေးနဲ့။အဲ့ပြတ်တာပရိဒံဘုရုကြည့်ပြီးထဲရမှာ။ကာရီကိုကြည့်ပြီးထဲမယ်ကာရီကဘာဆုံးရင်တာကြီးဆုံးရင်ဘာထဲပရတာထဲကာရီကဘာဆုံးရင်တာကြီးဆုံးရင်နန်ဆုံးရင်ဘာထဲပရိတန်ထဲပရတာဘလို့နဲ့ပြင်မလဲနောက်ဖြစ်တော့နောက်ဖြစ်တော့ပရိတန်နောက်ဖြစ်တော့နောက်ဖြစ်ကုန်တော့ရမလားခဏဝါနာအီနာမှာနာဘလို့နဲ့ပြီးလဲနာဝိဘနာဝိဘအီဆိုတော့ဗာဆုံးနာဟုတ်အီဆိုတာဗာနဲ့ဘယ်ရလာတာကြီးရလာတာအဲ့ဒါဆိုလို့ချင်းသူရှင်းဝိပါလာတယ်မဟုတ်လားအတော်ဆိုတော့ဗာဆုံးလဲတောဆုံးနာဗာတွေ့ရတော့တောဆုံးနာဗာတွေ့ရတော့ရှင်းဝိပါလာနံပါတ်1မှာဗာထည့်ရမှာတော့ရှင်းဝိပါလာနံပါတ်1မှာဗာထည့်မှာပရဒါနဲ့ဗာနဲ့လဲပရိဒံကာရီကိုတွားကြည့်တော့ကာရီကဘာဆုံးလဲ တာကြီးဆုံးတာမလားအဲ့ဒါဆိုဘာထဲပရတာထဲအဲ့ဒါဆိုနံပါတ်1မှာဘာထဲပြန်ပရတာဘာဖြစ်တော့နာနာဟမ်နောက်တစ်ခုရောက်သွားပြီလေပရတာနောက်ဖြစ်တော့နာအီနာခေါ်တီဖြည်းဤအာဆိုတာဘာလို့ပြောထားတော့ရှေ့မှောင်တွေ့ခဲ့လားအတော်တွေ့ဘူးလားအတော်တွေ့ခဲ့လားအဋ္ဌိယမတော်အတော်အတော်ဒါပဲနေအဆိုတာအကရဏတရာမဟုတ်လားအဆိုတာအတော်တရာအတလုံးနဲ့ရှိရလေအဲ့တော့တော်ကဒုမလားမလားမလားအဲ့တော့အတော်ပါရံတာတရာမနံပါတ်1တရာပါနောက်ဖြစ်တော့န
နာနာဝိဝိအေနာအေနာပြုတိအာတိဖြေဤနောက်တစ်ခါ